အားလုံးပဲမင်္ဂလာပါရှင် IIT မှကြိုဆိုပါရစေကျမတို့သင်တန်းကျောင်းကတော့ International Certificate တွေဖြည့်ဆို့ရယူနိုင်ဖို့အတွက် Hands on Lab တွေကိုအဓိကထားပြီးတော့လက်တွေ့သင်ကြားပေးနေတဲ့သင်တန်းကျောင်းတစ်ခုပါရှင်ကျမဒီနေ့ပြပြသွားမှာကတော့ EC2 Instance လေးတွေ launch လုပ်တာ connect လုပ်တာ clean up terminate လုပ်တာလေးတွေကို step by step ပြပြပေးသွားပါမယ်ကျမအခုရောက်ရှိနေတာကတော့ IIT Lab account နဲ့ IIT User account ဝင်ပြီးထားတာပေါ့နော်ဒီAWS Management Console ကိုရောက်ရှိနေတာပါအဲ့တော့ဒီထဲရောက်တဲ့အခါမှာ Management Console ရဲ့ရောက်တဲ့အချိန်မှာကိုတွားချင်တဲ့ service ပေါ့နော်ကိုသုံးချင်တဲ့ AWS service ကို service search ထဲမှာ keyword လေးရိုက်ပြီးတော့ရှာလို့ရပါတယ်အဲ့တော့ EC2 တွားချင်တယ်ဆိုရင် EC2 service သုံးချင်တယ်ဆိုရင် EC2 လို့ရိုက်လိုက်ရင်ဒီမှာပေါ်လာတဲ့ service တွေက EC2 ကိုနှိပ်ပြီးတော့ရောက်နေတာပေါ့နော်ဒီမှာအခုရောက်နေတာအဲ့တော့ဒီမှာဆိုရင်လက်ရှိကကျွန်တော် filter လုပ်ထားတာကလက်ရှိ run နေတဲ့ instance ထဲမှာ IIT နဲ့စတဲ့နာမည်နဲ့ instance မရှိနေဘူးပေါ့နော်အဲ့တော့တစ်ခုမှမရှိဘူးဟုတ်ပြီဒါဆိုရင်ကျွန်တော်တို့ instance တစ်ခုစပြီးတော့ create လုပ်ပါမယ်အဲ့တော့ instance တစ်ခု create လုပ်မယ်ဆိုရင်အရင်ဆုံးသတိထားမှာတော့ region ရွေးချယ်ရမယ်ပေါ့နော်အဲ့တော့ region ကကျွန်တော်တို့အခုရောက်ရှိနေတဲ့နေရာဆိုလို့ရှိရင်စင်ကာပူနဲ့တင်တော်ရပေါ့နော် Asia Pacific စင်ကာပူကအနည်းဆက်ဆုံးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ region လေးရွေးချယ်ထားပါတယ်အဲ့တော့ region ရွေးပြီးပြီဆိုရင် launch instance စပြီးတော့လုပ်ပါမယ်အဲ့တော့ launch လုပ်တဲ့ step က9ခုရှိရပေါ့နော်အဲ့တော့ step 9ခု step by step ပြောတော့ပါမယ်အဲ့တော့ step 1အနေနဲ့က AMI ရွေးချယ်ရပါမယ် Amazon Mission Image တစ်ခုကိုရွေးချယ်ရပါမယ်အဲ့တော့လက်ရှိမှာတော့စမ်းသက်တာ testing လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ free tier ရတဲ့AMI နေတဲ့ကပဲကျွန်တော်တို့ရွေးပါမယ်အဲ့တော့အပေါ်ဆုံးမှာရှိတဲ့ Amazon Linux kernel version ဒီ version လေးကိုကျွန်တော်တို့ယူလိုက်ပါမယ်ပေါ့နော်အဲ့တော့ကြိုက်တဲ့ processor type ရွေးလို့ရတယ်ကျွန်မ default ရှိတဲ့အတိုင်းပဲယူလိုက်ပါမယ် select လုပ်လိုက်ပါမယ်အဲ့တော့ step 2အနေနဲ့က instant type ကိုရွေးချယ်ပေးရပါမယ်အဲ့တော့ instant type မှာကလည်းလက်ရှိ testing အတွက်တစ်ခုပဲ free tier ပေးတဲ့အတွက်ကြောင့်မို့လို့ free tier ရတဲ့ free access ရတဲ့ T2 micro လေးကိုပဲရွေးချယ်ပါမယ်အဲ့တော့သူ့ရဲ့ spec တွေကတော့ virtual CPU တစ်လုံးပါမယ်ပြီးရင် memory 1GB ပါမယ် storage က EPS storage ပါမယ်ပေါ့နော်အဲ့တော့ဒီမှာလည်းသူသက်ဆိုင်ရာ information တွေကြည့်လို့ရပါတယ်အဲ့တော့ဒါလေးပဲယူလိုက်ပါမယ်ပြီးရင် next step ကိုသွားပါမယ် next ကိုနှိပ်လိုက်ပါမယ်ဒါဆိုရင် step 3မှာinstant detail တွေ configure လုပ်လို့ရပြီပေါ့နော်အဲ့တော့အဲ့မှာ instant အရေးအတွက်ကိုကြိုက်တဲ့လောက်ယူလို့ရတယ်အဲ့တော့ကိုက instant လေးတစ်ခုပဲစပြီးတော့ယူထားပါမယ် default အနေနဲ့ instant တစ်ခုစပြီးတော့ယူထားတယ်အဲ့တော့ network တွေ subnet တွေလည်း default ပဲကျွန်တော်တို့ဘာမှမပြောင်းမနေအရင်ဆုံး instant လေးတစ်ခုပေးတဲ့ရှိပြီးသား default setting တွေအတိုင်းလေးပဲထားပြီးတော့ယူကြည့်သွားပါမယ်ပေါ့နော်အဲ့တော့ next step အနေနဲ့ storage လေးထပ်ထည့်ပါမယ်အဲ့တော့ storage မှာdefault ကတော့ EBS volume ပေးထားတယ်ပေါ့နော်အဲ့မှာကိုယ့်ဘာသာကို additional ထပ်ထည့်လို့ရနိုင်တယ်ပေါ့ instant storage လည်းထပ်ထည့်လို့ရနိုင်ပါတယ်အဲ့တော့ root volume ကို 8GB ယူထားပေးပါတယ် free tier အနေနဲ့က 30GB အထိတိုးပြီးတော့ယူလို့ဆိုရင်လို့ရတယ်ပေါ့နော်အဲ့တော့ဒီ step မှာအရေးကြီးတာလေးကဒီ instant storage လေးကို instant ဖြတ်သွားတဲ့အခါမှာ terminate လုပ်တဲ့အခါမှာတခါတည်းဖြတ်မှာလားဆိုတဲ့ option လေးရွေးချယ်ပြီးလို့ရတယ်ပေါ့နော်အဲ့တော့သူတခါတည်း default ကရွေးပေးထားတယ်အဲ့တိုင်းလေးပဲကျွန်တော်တို့လက်ခံသင့်ပါတယ် instant machine မှာတော့ဒီသူ့ရဲ့ storage လည်းတပါးလေးဖြတ်တဲ့ option လေးပေါ့နော်တခြား requirement မရှိဘူးဆိုရင်ဒီ option လေးကတော့သင့်တော်ပါတယ်အဲဆိုရင် next step ပြီးသွားပါမယ်ဒီ step လေးကတော့သူကကို instant လေးကိုနာမည်ပေးတာပေါ့နော်နာမည်သတ်မှတ်တာပေါ့ကိုကဘာ application server အနေနဲ့ web server အနေနဲ့သုံးပါလားဒါဆိုရင်သင့်တော်တဲ့ server name လေးပေးမယ်ပေါ့အဲ့တော့ဒီမှာကတော့သူက key value ပုံစံနဲ့သွားတယ်ကျမတို့ key ကို name လို့ထားလိုက်ပါမယ်value ကိုကြတော့ကိုက IIT user ဖြစ်နေတော့ကိုဒီ user အနေနဲ့စောက်တဲ့ instance ဆိုတဲ့သဘောနဲ့ဒီလိုနာမည်လေးပဲ simple လေးပဲထားလိုက်မယ်ပေါ့နော် IIT EC2 Instance ဒါဆိုရင် next step ကိုသွားပါမယ်next step ကတော့ security group ဆိုတာတကယ်တော့သူက firewall rule တွေသတ်မှတ်ပေးရတာပေါ့နော် virtual firewall အနေနဲ့သုံးလို့ရတယ်inbound outbound တွေဘာတွေကိုခွင့်ပြုမယ်ပေါ့နော်အဲ့တော့အောက်ဘောင်းကတော့အကုန်လုံးကိုသူကထွက်ခွင့်ပေးထားတယ်အဲ့တော့ inbound အနေနဲ့ကဒီ server လေးကိုလာမဲ့ access တွေကိုဘယ် protocol တွေခွင့်ပြုမှာလဲဘယ် type တွေကိုခွင့်ပြုမှာလဲဆိုတာ rule တွေထည့်ထည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကတော့ default ပေးတဲ့ SSH access ကိုပဲယူလိုက်မယ်အဲ့တော့အဲ့မှာဘယ်ကလာရင်ခွင့်ပြုမှာလဲပေါ့နော် source ကသူ့ရဲ့ default က any ပေါ့ဘယ်ကလာခွင့်ပြုရဲဆိုတာလေးပေးထားတယ်ပေါ့အဲ့တော့အဲ့ default ကတော့တကယ်တမ်းကတော့ SSH ဆိုတာ security ရှုထောင့်ရကြည့်ရဆိုရင်
any network ကလာတာကိုခွင့်မပြုသင့်ဘူးပေါ့နော်အဲ့တော့ specific known IP address ကလာတာကိုပဲ allow လုပ်တင်တာပါဒါပေမဲ့ဒီမှာကတော့ testing ပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီတိုင်းပဲထားလိုက်ပါမယ်တော့ဝင်နေပြီးနေတော့လည်းပဲပေါ့နော်next step ကိုသွားလိုက်မယ်နောက်ဆုံး step ကတော့သူက review ပြန်လုပ်ခိုင်းတာပေါ့နော်အဲ့တော့ step by step ဒီမှာကို share လုပ်ခဲ့တဲ့ step တွေကိုပြန်ပြင်ချင်တယ်ဆိုရင် edit တွေလုပ်သွားလို့ရတယ်အဲ့တော့ဒီမှာတော့မပြင်တော့ပါဘူး launch လုပ်လိုက်မယ်အဲ့ဒါဆိုရင်သူကkey pair ပုံစံနဲ့သွားတယ်သူ security ကိုထိန်းထားတယ်ပေါ့နော်ဒီကို create လုပ်လိုက်တဲ့ instant ရဲ့ security ကို public key private key key pair ပုံစံနဲ့ထိန်းထားတယ်အဲ့တော့ AWS က public key ကို store လုပ်တယ်ကိုရီးယားကျတော့ private key ကို store လုပ်တယ်ပေါ့နော်အဲ့လိုပုံစံမျိုးလေးထိန်းထားတဲ့အခါကျတော့ကိုယ် private key လေး download လုပ်ခိုင်းတာအဲ့တော့အဲ့ key နဲ့ပတ်သက်တာတခုခုမရွေးချယ်ရသေးဘူးဆိုရင် launch instant ကလည်းနှိပ်လို့မရဘူးပေါ့နော်ပေးပြီးတော့မလုပ်ပါဘူး dim ဖြစ်နေတယ်အဲ့တော့ဒီမှာ new ရွေးလဲရတယ် existing ပြန်သုံးလဲရတယ်အဲ့တော့ဒီမှာကတော့new ကိုရွေးလိုက်မယ်ပေါ့နော်ဆိုတော့ဒီမှာ new အနေနဲ့ဆိုရင် type က RSA ပဲထားလိုက်မယ်အခုဒီနေထဲမှာသွားတဲ့အတွက်ကြောင့်မို့ RAT နေ key ဆိုပြီးတော့တိုက်တဲ့နာမည်ပေးပါပေါ့နော်ပေးလိုက်တယ်ပေါ့ပေးလိုက်ပြီး download key pair ဆိုပြီးတော့ download လုပ်မယ်ပေါ့ဒါဆိုရင်ဒီမှာRAT နေ key ဆိုပြီးတော့ဒီ pan file လေးပေါ့နော်အဲ့ဒါလေးထွက်လာတယ်ဒါဆိုရင်ဒီမှာ launch instant လေးနှိပ်လို့ရပါပြီlaunch instant key pair လေး download လုပ်ပြီးသွားတော့သူက instant launch လုပ်ခွင့်လည်းပေးရပေါ့နော်ဒါဆိုရင်ဒါ okay ရဆိုလို့ရှိရင် instant က launch ဖြစ်သွားပါပြီအဲ့တော့ပြန်ကြည့်လို့ရပါပြီ view instant နဲ့ကို create လုပ်ထားတဲ့ instant လေးကိုကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာ pending ဖြစ်နေတာကိုတွေ့ပါလိမ့်မယ်ဒါကြီးပေါ့နော်တခြား instant တွေရှိနေတယ်ပေါ့နော်ဖြတ်သွားတာတွေလည်းဖြတ်ပြီးသွားတာတွေလည်းရှိတယ်လက်ရှိဝင်နေရတယ်လည်းရှိတယ်ခုလေးတွေမှာကို create လုပ်လိုက်တဲ့ဟာက instance တွေကချက်ချင်းသူက edit တော့မဖြစ်သေးဘူးသူ processing လုပ်နေတယ်ပေါ့နော်အဲ့တော့ minute ပိုင်းအတွင်းတော့ရတယ် minute ကလေးခဏတော့စောင့်ရတယ်ပေါ့နော်အဲ့ pending ဖြစ်နေတယ်အချိန်ခဏကြာလို့ရှိရင် run ဖြစ်သွားမှာပါဒါဆိုရင် EC2 Instance လေးအခုပဲဖြစ်သွားပါပြီ launch လုပ်တာလေးပြီးသွားပြီပေါ့နော်အဲ့တော့ launch လုပ်ပြီးတဲ့အခါမှာသူ့ကိုအသုံးပြုမယ်ပေါ့ဒါဆိုရင်သူ့ကို connect လုပ်ကြည့်ပါမယ်အဲ့တော့ကိုယ့်ရဲ့ instance လေးကို select လုပ်ထားမယ်ပြီးသွားလို့ရှိရင် connect လို့ပြောလိုက်မယ်ပေါ့နော်ဒီပေါ်က connect button လေးကိုနှိပ်လိုက်မယ်ဒါဆိုရင် EC2 Instance Connect ဆိုတဲ့ tab ထဲမှာ username က EC2 ဆိုတဲ့ user နဲ့ပေါ့နော် default က EC2 user အနေနဲ့ရှိနေတယ်အဲ့ဒါဆိုရင် user အနေနဲ့ပဲ connect လုပ်လိုက်ပါမယ်ဒါဆိုရင်ဒီထဲAmazon Linux virtual server လေးတွေကိုရှောင်းနေပြီပေါ့နော်အဲ့တော့ Linux command လေးတွေစမ်းကြည့်လို့ရတယ်ကိုဘယ်သူလဲပေါ့နော်ဟိုကမှ command လေး run ပြီးတော့ခေါ်ကြည့်လို့ရတယ်ဒါဆိုရင် current user ဘယ်သူလဲဆိုတာကိုသူပြပြီးရယ်နောက်တစ်ခါ print working directory ပေါ့နော်လက်ရှိကိုရောက်နေတဲ့ပတ်လမ်းကြောင်းကရောဘာလဲဒါလေးခေါ်ကြည့်လို့ရပါတယ်ဆက်စုနေတယ်ပြီးနေနောက်ပြီးသွားရင်အပြင် site ကိုစမ်းကြည့်မယ်ပေါ့နော် pin access လေးစမ်းကြည့်ပါမယ်ဒါဆိုရင်ဒါလည်းထွက်တယ်ပေါ့ဒါဆိုရင်ကျမတို့ကဒီ Linux set လေးတစ်လုံးနဲ့ကိုရောက်ရှိနေပြီဖြစ်တဲ့အတွက်ကြောင့်မို့လို့ကိုလိုတဲ့ software တွေတင်တာ configuration တွေလုပ်တာအားလုံးဆက်ပြီးတော့configure လုပ်သွားလို့ test လုပ်သွားလို့ရပါပြီဒါဆိုရင်အခုကတော့ကျမပြန်ပြီးတော့ဒီ instant လေးကိုရက်လိုက်တာပြန်ဖြတ်လိုက်တာလေးလည်းပြချင်တဲ့အခါကျတော့ပြန်သွားပါမယ်နော် instant ကိုပြန်နှိပ်လိုက်မယ်ကျမရဲ့ instant လေးကိုသေချာရွေးမယ်သူများ instant လည်းမှားမှာဆိုလို့ပေါ့နော်အဲ့တော့ဒီ instant လေးကိုရွေးချယ်လိုက်မယ်ပြီးလို့ရှိရင် instant state ထဲမှာ terminate လုပ်လို့ရတယ်ပေါ့နော်အဲ့တော့ terminate လေးကိုနှိပ်လိုက်ပါမယ်တကယ်ကတော့သူကAWS ကသွားတဲ့ပုံစံ pay as you go ဖြစ်တဲ့အတွက်ကြောင့်မို့လို့ကိုသုံးသလောက်ပေးရမှာon demand အနေနဲ့လိုချင်တဲ့အချိန်မှာစောက်လိုက်တယ်ပြီးရင်မသုံးတော့တဲ့အချိန်မှာပြန်ပြီးတော့ရက်လိုက်တယ်အဲ့ဒါကတော့ cost လေးသက်သာတယ်ပေါ့နော်ဘာလို့လဲဆိုတော့ pay per second ပုံစံမျိုးနဲ့သွားတဲ့အခါကျတော့မသုံးလဲပေးနေရမှာပေါ့အဲ့တော့ကိုက test လုပ်တယ်ပြီးရင်မသုံးတော့ဘူးဆိုတာပေးကြတယ်ဆိုရင်တော့ဖြတ်လိုက်တာကောင်းတယ်ပေါ့နော်အဲ့တော့ terminate လုပ်လိုက်ပါမယ်ဒါဆိုရင်ဒီမှာ successfully terminate လို့ကိုပြန်ပြောပါတယ်ပြီးသွားရင်ဒီမှာကိုယ့်ရဲ့ instant ကြီး shutting down ဖြစ်နေတာလည်းတွေ့ရမှာပါကဲဒီနေ့ပြောချင်တာတော့ဒီထိပါပဲเนาะနောက်ရက်တွေတွေ့ပါအောင်ရှင်ကျေးဇူးပါ